မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နိုဝင်ဘာလ9ရက်ကြာတာပြင်းနေ့ VOA TV သတင်းလောအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလောအပောင်း VOA ရဲ့အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia 73 ဂျူကနေနေ့စဉ်24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နိုင်တိုင်းမြန်မာပိုင်းအစီအစဉ်သစ်ကိုတင်ဆက်ပေးနေပြီးနောက်နေ့မနေ့အစီအစဉ်သစ်ကိုကြောင်းရင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေတာပါ VOA ရဲ့နိုင်ငံတကာသတင်းတွေဒေတာတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood အပါအဝင်ဂီတမှုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့မြန်မာစီးပွားရေးတိုးတက်လာနိုင်ခြင်းနဲ့ငွေကြေးဖောင်းပွမှုနှုန်းအနေထားကမ္ဘာ့ဘဏ်ရဲ့အစီအစဉ်ခန်းစာတခါမြန်မာနိုင်ငံနဲ့ကလင်းငယ်တွေအတွက်လူမှုရေးအသုံးစိတ်တိုးမြင့်သုံးဆွဲဖို့UNICEF ပြည်သူ့ကကလေးများရန်ပုံဝင်ဖွဲ့ကတိုက်တွန်းလိုက်တဲ့သတင်းနဲ့အတူမြစ်ကြီးနားမှာကျင်းပခဲ့တဲ့ငင်းချမ်းရေးဆွေးနွေးပွဲနဲ့ပတ်သက်ပြီးပြည်ထောင်စုဝန်ကြီးဦးအောင်မင်းနဲ့တွေ့ဆုံပြီးမြန်ကန်စီးကိန်းမှာပါဝင်တဲ့မြန်မာအောက်စားသမားတွေအတွက်ချိုတင်လင်းကျစ်ပြင်ဆင်နေတဲ့အခြေအနေတင်ပြချက်တွေကိုရှုစားကြရမှာဖြစ်ပါတယ်ရှင်2013-2014ခုနှစ်မြန်မာစီးပွားရေးဟာ 6.5% တိုးတက်လာနိုင်ခြင်းရှိပေမဲ့လက်ရှိမှာငွေကြေးဖောင်းပွားမှုဟာဩဂုတ်လအတွင်း 9.3% ထိရှိနေတာတွေ့ရတဲ့အကြောင်းကမ္ဘာ့ဘဏ်ကဒီနှစ်အောက်တိုဘာလအတွက်ထုတ်ပြန်လိုက်တဲ့မြန်မာနိုင်ငံဆိုင်ရာစီးပွားရေးစောင့်ကြည့်အစီရင်ခံစာထဲမှာဖော်ပြထားပါတယ်။ကောက်ွယ်ရေးအတွက်အသုံးစရာမြန်မာနေဆဲဖြစ်တာမို့2013-2014ခုနှစ်ဘဏ်နိုင်ရင်းနှစ်မှာလူမှုရေးကဏ္ဍအတွက်ပုံမှန်သုံးဆွဲဖို့ထောက်ပံ့ထားတယ်လို့လည်းဆိုပါတယ်။မြန်မာနိုင်ငံမှာသွင်းကုန်မူဝါဒတိကျမှုတွေလျှော့ချလာတယ်လို့ငွေလဲလှယ်မှုကန့်သတ်ချက်တချို့ကိုဖျက်ရှားပေးပြီးအကျိုးရှိတဲ့ပြည်ရင်ပြောင်းလဲမှုတွေလုံဆောင်နေတဲ့အကြောင်းနဲ့ပြည်တွင်းမှာငွေဖောင်းပွားမှုတွေတိုးနေပေမဲ့ထိရောက်တဲ့ငွေလဲနှုန်းတန်ဖိုးကျဆင်းနေတာမလို့နိုင်ငံခြားတင်ပို့မှုအားပိုကောင်းနေတာကိုတွေ့ရတဲ့အကြောင်းလဲဖော်ပြထားတာပါမြန်မာနိုင်ငံအတွင်းတန်းငွေထုတ်လုပ်မှုတိုးလာနေရတဲ့ပုံသွင်းမှုတွေပုံများလာတာစက်ပြိုးကဏ္ဍအားကောင်းလာနေတာရှိနေတာအကြောင်း2013-14ခုနှစ်မှာ 6.8% ထိစီးပွားရေးတိုးတက်လာနိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့ဘဏ္ဍာရေးကိုပြင်းစင်ရေးဆွဲရမှာငွေချေးရင်းမြင့်ဆုံးတတ်မှတ်ချက်ပေါင်းတွေကရေးဆွဲတာမျိုးမရှိသေးတာကြောင့်သုံးဆဝင်ဦးစားပေးရွေးချယ်ရေးအတွက်ခက်ခဲတွေဖြစ်စေတယ်လို့လည်းထောက်ပြထားပါတယ်။ဗန္ဓာရေးဆိုင်ရာအတွက်အများပြည်သူသိအောင်လှုပ်ဆောင်ရမှာတိုးတက်မှုတွေရှိလာပေမဲ့ဗန္ဓာရေးကိုယ်တိုင်ကပြည့်စုံမှုမရှိသေးသလိုစင်းစင်းနဲ့ပြင်ပစစ်ဆေးကြက်မှတ်မှုဆိုင်ရာမှာလည်းအားနည်းမှုတွေရှိနေတဲ့အကြောင်းအစိုးရခန်းစာကဖော်ပြထားပါတယ်။မြန်မာနိုင်ငံတွင်ကလေးငယ်တွေရဲ့လူမှုစောင့်ရှောက်ရေးဆိုင်ရာအသုံးစရိတ်ကိုတိုးမြင့်သုံးဆွဲဖို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Bertrand Bainval ကမနေ့ကတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံလွှတ်တော်အတွင်း 2013-2014 ခုနှစ်ဘဏ္ဍာရေးအသုံးစရိတ်ခွဲဝေရေးဆိုင်ရာနောက်ဆက်တွဲအစီအစဉ်တွေဆွေးနွေးနေချိန်မှာမြန်မာနိုင်ငံအတွင်းမှာရှိတဲ့ကလေးတွေစောင့်ရှောက်ရေးနဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းတွေအတွက်ပို့ပြီးသုံးဆွဲဖို့ UNICEF ကတိုက်တွန်းတာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းအရှိန်အဟုန်နဲ့ပေါ်လာတဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေနဲ့အတူကလေးငယ်တွေရဲ့ခွင့်အရေးနဲ့ကလေးငယ်တွေရဲ့ဒီအကျိုးလူမှုစောင့်ရှောက်ရေးလုပ်ငန်းတွေအတွက်အလေးထားဆောင်ရွက်နိုင်မဲ့အခွင့်အလမ်းတွေရလာမယ်လို့မျှော်လင့်နေတဲ့အကြောင်း UNICEF ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ကြီးက Mr. Bertrand Bainval ကပြောပါတယ်ပြည်ပြင်ပြောင်းလဲရေးတွေပေါ်ဆောင်လာတဲ့အမျှပြီးခဲ့တဲ့နှစ်အတွင်းမြန်မာနိုင်ငံရဲ့ပညာရေးနဲ့ကျန်းမာရေးအသုံးစရိတ်တွေကို88ရာခိုင်နှုန်းနဲ့30ရာခိုင်နှုန်းထိတိုးမြင့်လာခဲ့တာပါ။ဒါမဲ့လည်းတိုးမြင့်လာတဲ့အသုံးစရိတ်တွေဟာမြန်မာနိုင်ငံရဲ့ပြည်တွင်းထုတ်ကုန်ပမာဏ GDP ရဲ့2ရာခိုင်နှုန်းတောင်မရှိသေးတဲ့အကြောင်း UNICEF ကထောက်ပြပါတယ်။မြန်မာနိုင်ငံအတွက်သဘာဝတန်ငွေလုပ်ငန်းအသစ်တွေကရတဲ့ဝင်ငွေရဲ့3.6ရာခိုင်နှုန်းဟာတတိုင်းပြည်လုံးကလေးငယ်တွေအတွက်လိုအပ်တဲ့ကာကွယ်ဆေးတွေဝယ်ဖို့လုံလောက်တယ်လို့ကျောက်စိမ့်တကီလိုကရန်အပေါ်အခွန်$1စီပိုကောက်ပြီးတော့ကလေးငယ်တွေအတွက်သုံးခဲ့မယ်ဆိုရင်ပြီးခဲ့တဲ့6နှစ်အတွင်းစာတင်ကျောင်းပေါင်း14,600လောက်စောင့်နိုင်ခဲ့မယ်လို့ UNICEF ကထုတ်ပြန်တဲ့သဘာဝအရင်းမြစ်ကိုလူသားတွေအကျိုးအတွက်အသုံးချရေးဆိုင်ရာအစီရင်ခံစာထဲမှာဖော်ပြထားပါတယ်ရှင်အင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာရှိတဲ့မြန်မာတန်ရုံးကိုတက်ခိုက်ဖို့ကြံစီခဲ့သူအဖြစ်ဆွဆွဲခံထားသူတူကိုတည်ထောင်အထိအပြစ်ပေးခံရနိုင်တဲ့အကြမ်းဖက်တက်ခိုက်မှုအပါအဝင်တခြားဆွဆွဲချက်တွေနဲ့မနေ့ကရုံးတင်စစ်ဆေးခဲ့ပါတယ်။အသက်29နှစ်အရွယ်ရှိအင်ဒိုနီးရှားနိုင်ငံသားဆပရီယာနိုဆိုသူနဲ့အတူနောက်ထပ်4ယောက်တို့ဟာမြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေဖိနှိပ်ခံရတာကိုမကျေနပ်လို့လက်တုံပြန်တက်ခိုက်ဖို့ကြိုးစားခဲ့ကြတာဖြစ်တဲ့အကြောင်းတရားလိုရှင်းတွေကပြောဆိုခဲ့ကြတာပါ။ဖမ်းဆီးခံထားရတဲ့နောက်ထပ်4ယောက်ကိုလည်းဒီတစ်ပတ်ထဲမှာပဲရုံးတင်စစ်ဆေးဖို့စီစဉ်ထားပါတယ်။အခုစတင်ရုံးထုတ်ခဲ့တဲ့သူနဲ့နောက်တစ်ယောက်တို့ဟာဂျကာတာမြို့တော်ကမြန်မာတန်ရုံးကိုဦးတည်ပြီးမော်တော်ဆိုင်ကယ်တစ်စင်းနဲ့သွားနေတော့ပ
ီးခဲ့တဲ့မေလ3ရက်နေ့ကပဲအာဏာပိုင်တွေဖမ်းဆီးမိခဲ့တာဖြစ်တဲ့အကြောင်းလဲရဲတပ်ဖွဲ့ကပြောဆိုထားတာပါဖမ်းမိတဲ့အချိန်မှာကျောပေါ်ကြီးထဲကလက်လုတ်ဘုံ၅လုံးတွေ့ရှိခဲ့တယ်လို့နောက်ပိုင်းသူတို့ငှားထားတဲ့ဂျကာတာမြို့ကအိမ်မှာလဲဖောက်ခွဲပစ္စည်းတွေကိုတိတ်ဆိတ်ရမိခဲ့တယ်လို့ဆိုပါတယ်ရဲတပ်ဖွဲ့ကဆက်နွယ်သူတွေကိုဆက်လက်စုံစမ်းရမှာအထက်ကကျိုးကန်စီစဉ်သူဖြစ်ဆွဆွဲခံထားရသူတူပါဝင်တန်မြတ်ရှိသူ၃ယောက်ကိုလဲထပ်မံဖမ်းဆီးခဲ့တာဖြစ်ပါတယ်တရုတ်နိုင်ငံမြောက်ပိုင်းကကွန်မြူနစ်ပါတီရုံးတရုံးရဲ့ပြင်ပမှာဇက်တိုက်ဆိုသလိုဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုတွေကြောင့်လူတဦးသေဆုံးပြီး၈ဦးဒဏ်ရာရခဲ့တဲ့အကြောင်းနိုင်ငံပိုင်သတင်းဌာနကဖော်ပြပါရယ်။မနေ့ကအစောပိုင်းမှာပဲတိုင်ကျွမ်းမျိုးကကွန်မြူနစ်ပါတီရဲ့ရှန်စီပြည်နယ်ကော်မတီရုံးအပြင်မှာလက်လုံဘုံတွေဖြစ်ပုံရတဲ့ဘုံတွေကြောင့်အသေးစားပေါက်ကွဲမှုတွေဖြစ်ခဲ့တယ်လို့လည်းဒီအစိုးရပိုင်းရှင်းဝါသတင်းဌာနကဖော်ပြခဲ့ပါရယ်။လမ်းသွားလမ်းလာတွေကိုအပြင်းထန်ထိခိုက်စေတတ်တဲ့ဘောစီတွေအိမ်ရိုက်တံတွေကိုအခင်းဖြစ်ပွားတဲ့နေရာမှာတွေ့ရတဲ့အတွက်လဲအိမ်နွင်းဖြစ်ဘုံဖြစ်နိုင်တယ်လို့အစိုးရပိုင်းသတင်းဌာနကဖော်ပြခဲ့ပါတယ်။အစိုးရကမွတ်စလင်ခွဲထွက်ရေးသမားတွေလက်ချက်လို့အပြစ်ဖို့ခဲ့တဲ့ဘေကျင်းမြို့ကနာမည်ကျော်တရားနာမည်ရင်းမြစ်မှာကားတစ်စင်းနဲ့လူအုပ်ထဲကိုဝင်တိုက်ပြီးပေါက်ခွဲခဲ့တဲ့တိုက်ခိုက်မှုကြုံခဲ့ရပြီးသတင်းပတ်တစ်ပတ်လောက်အကြာမှာပဲအခုနောက်ထပ်ဘုံပေါက်ခွဲမှုဖြစ်ပွားခဲ့တာပါဒီဖြစ်ရက်နှစ်ခုဆက်နွယ်မှုရှိမရှိဆိုတဲ့အပေါ်မှာတော့ဒီရဲတပ်ဖွဲ့ကအတိအကျမပြောနိုင်သေးတဲ့အကြောင်းတရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရဟောင်းလေကမနေ့ကပြောဆိုသွားခဲ့ပါတယ်ရှင်အမေရိကန်ပြည်ထောင်စုပြည်နယ်တို့မှာအင်္ဂါနေ့ကပြည်နယ်အုပ်ချုပ်ရေးမှူးရွေးချယ်ပွဲတွေကျင်းပခဲ့ပြီးဒီရွေးကောက်ပွဲတွေဟာရှင်းနေကွန်ကရစ်လွှတ်တော်ဂျားကာလာရွေးကောက်ပွဲတွေနဲ့2016ခုနှစ်သမ္မတရွေးကောက်ပွဲတွေကိုကြိုတင်ခန့်မှန်းဖို့အတွက်အရေးကြီးတဲ့ရွေးကောက်ပွဲတွေဖြစ်တယ်လို့သတ်မှတ်ထားကြပါတယ်အရှေ့မြောက်ပိုင်းပြည်နယ်တစ်ခုဖြစ်တဲ့ New Jersey ပြည်နယ်မှာ Republican Party က Chris Christie ကပြည်နယ်အုပ်ချုပ်ရေးမှူးဒုတိယသက်တမ်းအတွက်အနိုင်ရလိုက်ပါတယ်။ပြိုင်ဘက် Democrat ကိုစလေပြည်နယ်အထက်လွှတ်တော်အမတ် Barbara Buono ကတော့အနိုင်ရလိုက်တာပါ။အနိုင်ရလိုက်တဲ့ Republican Party က Chris Christie ဟာ2016ခုနှစ်သမ္မတရွေးကောက်ပွဲမှာသမ္မတလောင်းအဖြစ်ဝင်ရောက်ရှင်းပြနိုင်ခြင်းရှိတဲ့သူဖြစ်လေအများကခံမှန်းထားကြပါတယ်။အရှေ့တောင်ပိုင်းပြည်နယ်ဖြစ်တဲ့ Virginia ပြည်နယ်မှာတော့ Democratic Party က Terry McAuliffe နဲ့ Republican Party ကချစ်နေချုပ် Ken Kutinelli ကပ်ပြီးအနိုင်ရလိုက်တာပါရှုံးနိမ့်သွားခဲ့တဲ့ Republican ကိုယ်စားလှယ် Ken Kutinelli ဟာသမ္မတ Obama ရဲ့ကျန်းမာရေးစောင့်ရှောက်မှုပြုပြင်ပြောင်းလဲရေးကိုအပြင်းထန်ဆန့်ကျင်သူသဘောထားပြင်းထန်တဲ့ Conservative တွေရဲ့ Tea Party လှုပ်ရှားမှုကိုထောက်ခံသူဖြစ်ပါတယ်အင်္ဂါနေ့ကပြည်နယ်အုပ်ချုပ်ရေးမှူးရွေးကောက်ပွဲတွေဟာဒီရှေ့နှစ်မှာကျင်းပမယ်အောက်လွှတ်တော်အမတ်နေရာ435နေရာနဲ့အထက်လွှတ်တော်အမတ်နေရာ100တဲက3ပုံတပုံကိုပြန်လည်ရွေးချယ်မယ်ကွန်ဂရက်လွှတ်တော်ဂျားကာလာရွေးကောက်ပွဲတွေမှာဘလို့အဖြစ်ထွက်နိုင်လဲဆိုတာကိုနိုင်ငံရေးလှစ်လာသူတွေတိုးတင်ခန့်မှန်းကြတဲ့ရွေးကောက်ပွဲဖြစ်ပါတယ်ရှင်ရှေ့လေဗန်ရင်းရင်းဆွေးနွေးပွဲနဲ့ပတ်သက်လို့မျှော်လင့်ချက်တွေကိုမစွန့်လွတ်သေးတဲ့အကြောင်းအစ္စရေးနဲ့ပါလက်စတိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံရမှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကပြောဆိုလိုက်ပါတယ်။နောက်ဖက်ခန့်ချက်ဒေသကဘသလန်မှာပါလက်စတိုင်းသမ္မတမာဟ်မူဒ်အဘတ်စ်နဲ့မနေ့ကတွေ့ဆုံရမှာတော့သမ္မတဘရက်အိုဘားမားနဲ့သူကိုယ်တိုင်ငင်းချဲရေးအတွက်ဖြစ်နေတဲ့နည်းလမ်းတွေကိုရှာဖွေသွားဖို့ဆက်လက်ကြိုးပမ်းမှာဖြစ်တဲ့အကြောင်းပြောဆိုသွားခဲ့တာပါ။ဒီချိန်ထဲမှာပဲအစ္စရေးရဲ့အခြေချနေထိုင်မှုအစီအစဉ်တွေပေါ်တရားဝင်မှုလို့အမေရိကန်ကသဘောထားတဲ့အကြောင်းလည်းပြောဆိုသွားပါတယ်။ဒီမတိုင်ခင်အစောပိုင်းမှာတော့ဂျေရုဆလင်မှာအမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံခဲ့တဲ့အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နတင်ယာဟုကတော့နှစ်နိုင်ငံအတူရှင်တွဲနေထိုင်ရေးအစီအစဉ်တွေဟာအောင်မြင်မှုမရှိခဲ့တဲ့အကြောင်းပြောဆိုသွားခဲ့ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံတဲ့အချိန်မှာတော့ငင်းချိုင်းဆွေးနွေးပွဲနဲ့ပတ်သက်ပြီးတိုးတက်မှုတွေမရှိသေးတဲ့အပေါ်စိုးရိမ်မခင်ဖြစ်ရတဲ့အကြောင်းနဲ့ပါလက်စတိုင်းတွေဘက်ကပြဿနာတွေဖန်တီးနေတဲ့အတွက်လည်းစစ်မှန်တဲ့ငင်းချိုင်းရနိုင်မှုအခက်တွေ့နေရတယ်လို့အစ္စရေးကောင်ဆောင်ကပြောဆိုခဲ့တာပါ။အမေရိကန်နိုင်ငံခြားရေးဝန်ကြီးကတော့နှစ်ဖက်ကြားတင်းမာမှုတွေအခက်အခဲတွေရှိနိုင်ပေမဲ့သဘောတူညီချက်တွေရရှိအောင်ဆောင်ရွက်သွားနိုင်ကြလိမ့်မယ်လို့ယုံကြည်တဲ့အကြောင်းပြောဆိုခဲ့တာဖြစ်ပါတယ်။ကဘာကြီးကိုပူနွေးလာစေတဲ့အဓိကဖန်လုံအိမ်ဓာတ်ငွေ၃မျိုးရဲ့ထုတ်လွှင့်မှုဟာ2012ခုနှစ်မှာအမြင့်ဆုံးစံချိန်တင်ခဲ့တယ်လို့ WMO ကုလသမဂ္ဂဥရုယာတီဆိုင်ရာအဖွဲ့ကြီးကပြောကြားလိုက်ပါတယ်။ဖန်လုံအိမ်ဓာတ်ငွေတွေဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်၊မီသိန်းနဲ့နိုက်ထရက်စ်အောက်ဆိုက်ဓာတ်ငွေတွေဟာလေထုထဲမှာစံချိန်တင်လောက်အောင်များပြားနေတာတွေ့ရတယ်လို့ဆိုပါရယ်။အခုလိုတွေ့ရလာတာမို့ဒါဟာကမ္ဘာကြီးကိုစက်မှုလက်မှုခေတ်မတိုင်ခင်အနေအထားထက်ပူနွေးမှု1ဒီဂရီဆယ်စီယပ်လျှော့ချနိုင်ဖို့
ကုလသမဂ္ဂရဲ့ကြိုးပမ်းချက်အတွက်စိန်ခေါ်မှုဖြစ်လာစီတာပါမကြခင်ကျင်းပါတော့မယ်နိုင်ငံပေါင်း190ကျော်ကကိုယ်စားလှယ်တွေတက်ရောက်မယ်ဝါဆော့ကဒီရာသီဥတုဆိုင်ရာနီလာခံမှာဖန်လုံအိမ်ဒန်းငွေရှော့ချရေးအတွက်တက္ကပါလုံးဆိုင်ရာသဘောတူညီချက်ကို2015ခုနှစ်မှာချမှတ်နိုင်ဖို့ဆွေးနွေးကြမှာဖြစ်ပြီးတော့ဒီနီလာခံမတိုင်မီအခုလိုဒီလေဒူတဲ့ဖန်လုံအိမ်ဒန်းငွေတွေတိုးလာတဲ့သတင်းထုတ်ပြန်လာဖြစ်ပါတယ်တကယ်လို့လက်ရှိအနေအထားကိုပြောင်းသွားအောင်မလုပ်နိုင်ရင်တော့ကမ္ဘာကြီးပြုံးနှဲမှုဟာတက္ကသိုလ် 2100 ပြည်မှာဒီ 4.6 ဒီဂရီဆယ်လ်စီယပ်စ်အထိတိုးလာနိုင်ပြီးဒါဟာအရင်ဆက်မှုခင်မတိုင်မီအနေအထားတဲ့ကျော်လွန်နေမှာဖြစ်တယ်လို့ WMO အထွေထွေမှုချုပ် Michael Jarrett ကဒီဗဟုတဦးနဲ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်ချက်လျင်လို့ပြန်တန်းနိုင်တဲ့အင်ဂျီကိုဝတ်ပြီးစွန်စားပြတ်တာတဲ့ဆွစ်ဇာလန်နိုင်ငံသား Yves Rossier အာရှမှာပထမဆုံးအကြိမ်ဖြစ်ဂျပန်နိုင်ငံ Fuji တောင်နားမှာပြန်တန်းပြလိုက်ပါတယ် Jetman လို့လူသိများတဲ့ Rossier Carbon Kepler ပိတ်သားတောင်ပံနဲ့အင်ဂျင်လေးလုံးတက်ခရီးယာကိုတက်ဆင်ပြီးဂျပန်နိုင်ငံ Fuji တောင်ကိုကမ္ဘာ့မွေနှစ်ဖြစ်တက်မှတ်လိုက်တဲ့အထိမ်းအမှတ်ဖြစ်နေအခုလို့စွန်စားပြန်တန်းပြတ်လိုက်ကြပါ Rossier Fuji တောင်နားမှာဒီနေ့ကနေနေ့ကနောက်ဆုံးအကြိမ်ပါဝင်စုစုပေါင်း6အကြိမ်တိတိပြန်တန်းခဲ့တာပါသူ့ရဲ့ချဲအင်ဂျီခရီးယာအမြင့်ပေ 12,000 လောက်မှာတနအီကိုမိုင်190နှုန်းလောက်နဲ့ပြန်တက်ပြီးအဝေးဆုံး9မိုင်ခွဲလောက်ထိပြန်တက်နိုင်ပါတယ်ဝစ်စင်ထားတဲ့ခရီးယာကာဗွန်ကက်ပလာပိတ်သားတောင်ပံဟာအလေးချိန် 122 ပေါင်လေးပါတယ်အခုထိတော့တောင်ပံနဲ့ချဲအင်ကြီးဟာမြေပြင်ပေါ်ကအလိုလျောက်လူမပြီးမပြန်နိုင်သေးတဲ့အတွက်ရဟယင်ပေါ်ကလည်းသူ့ကိုချပေးရပါတယ်မြေပြင်ကိုဆင်းတဲ့အခါမှာလည်းလေးလေးနဲ့ဆင်းဖို့လိုပါတယ်ဒါကြောင့်ရုစီးယားတောင်ကဘာလိုနေရာကနေလူအဝေးကိုလှမ်းပစ်ပြီးကိုယ့်ဘာသာကိုပြန်တက်နိုင်မျိုးစမ်းသပ်ဖို့လည်းကြိုးပမ်းနေပါတယ်ခင်ဗျာကုဆလပီတရင်ဆောင်မတွေကိုတင်ဆက်ပေးပါမယ်။မြစ်ချင်းနှမြို့မှာမကြသေးရင်ရက်ကကျင်းပခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆွေးနွေးပွဲတွင်ဒတိုင်းပြည်လုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲသဘောတူညီချက်ကိုလက်မှတ်မရေးထိုးနိုင်ခဲ့ပေမဲ့နိုင်ငံရေးဆွေးနွေးပွဲတွေပေါ်ပေါက်လာဖို့အတွက်အခြေခံမှုတွေချမှတ်ရေးကိုသဘောတူညီမှုရခဲ့တာကြောင့်အောင်မြင်မှုတွေရခဲ့ဆွေးနွေးမှုတစ်ခုဖြစ်တဲ့အကြောင်းမြမဆွေးရရဲ့ကိုယ်စားလှယ်ပြည်တော်စုဝန်ကြီးဦးအောင်မင်းက VOA ကိုပြောပါတယ်။ဝန်ကြီးဦးအောင်မင်းကတော့ VOA ရဲ့ဝိုင်းတော်သားကိုဇော်ဝင်းလိုင်ကမြစ်ချင်းနှမြို့မှာကိုယ်တိုင်တွေ့ဆုံမေးမြန်းထားပါတယ်။ဒီခုတမိုင်းမှာထူးထူးခြားခြားဆိုသလိုပဲနေပေါင်း60လောက်အတွင်းမှာပေါ့နော်ဒါတိုင်းရင်းသားတွေစုံစုံကြီးကြီးအစိုးရနဲ့မင်းနစ်စတာတွေ့ပြီးတော့ဒီမြေကြီးနားမြို့မှာတက်ဆုံဆွေးနွေးကြရတယ်ဆိုတော့ဒီဆွေးနွေးပွဲအပေါ်ဝန်ကြီးရဲ့အားရချင်တာမှုရှိမရှိဘူးကြီးအနေနဲ့ရည်သိချင်ပါတယ်ခင်ဗျာကျွန်တော်ကဒီဆွေးနွေးပွဲအရန်အားရချင်တာပါလေခင်ဗျားတို့မြင်တဲ့အတိုင်းပဲလေခင်ဗျားတို့လည်းတောက်လျှောက်ဆွေးနွေးပွဲတွေလိုက်နေတာဟိုတိုင်းရင်းသားတစ်ဖွဲ့တစ်ဖွဲ့နဲ့ဆွေးနွေးပွဲတော်မှာဘလောက်ကျွန်တော်တို့ပင်ပန်းပြီးတော့ဘလောက်ကြိုးစားရတယ်ဆိုတာခင်ဗျားတို့မြင်တယ်လေကိုဒီတိုင်းသားပေါင်း16ဘွဲ17ခုနှစ်ဘွဲကိုတခါတည်းဆွေးနွေးရတယ်ဆိုတော့အဲ18ဆလောက်ပင်မန်းမယ်ဥစ္စာပေါ့ဗျာအဲ့တော့အကြာလဲကျွန်တော်တို့ဆွေးနွေးမှာအောင်မြင်မှုရတယ်ဆိုတော့ကျွန်တော်အနေနဲ့ဟိုအတိုင်းမစပေါ့လေဝင်းတာမိတာပေါ့ဗျာအဲ့ဒါပြပါဟုတ်ကဲ့ဒီအခုကြားရှိခဲ့တဲ့သဘောတူညီချက်တွေပေါ်မှာအဝင်ကြီးနေနဲ့ဘယ်လိုမြင်မိလဲအဲသဘောတူညီချက်ကတော့သူကလိုက်စားမှာသူတို့ဒီတိုင်းသားတွေစုပြီးတော့ဆွေးနွေးတာပေါ့နော်သူတို့ဆွေးနွေးတဲ့ဆွေးနွေးချက်တွေအားလုံးကိုကျွန်တော်ကလက်ခံလိုက်ပါတယ်။အဲ့ဒီထက်မှဆိုလို့ရှိရင်သူတို့ရေးထားတဲ့ဥစ္စာတွေခေါင်းစဉ်တွေပါလာတယ်ပေါ့အသေးစိတ်တော့မပါသေးဘူး။အဲ့ဒီခေါင်းစဉ်တွေကနေဥမာအဖြစ်10ခုဆိုရင်ကျွန်တော်9ခုကိုလက်ခံတာပေါ့။ကျန်တဲ့တစ်ခုကကျွန်တော်မပြစ်ပယ်ဘူးပေါ့။ဒါကိုကျွန်တော်ဆက်ပြီးတော့သူတို့နဲ့ဆွေးနွေးဖို့ကြံတယ်။ကျန်တဲ့ခေါင်းစဉ်9ခုတော့လက်ခံပါတယ်ဆိုပြီးတော့ဒီလိုမြင်တာပေါ့။အဲ့တော့အလားတူပဲကျွန်တော်တို့ဘက်ကအစိုးရဘက်ကဆွဲထားတဲ့အဲမူအောင်သဘောတူညီချက်မူကြောင်းလည်းကြွားပေးလိုက်တာပေါ့။သူတို့အနေနဲ့ဒါကိုလည်းလက်ခံပါတယ်။ဒါ ወለ သူတို့လူကြီးတွေပြန်တင်ပြမယ်ဒီဇင်ဘာမှာလုံးမဲ့ဆွေးနွေးစည်းဝေးမှာဒါကိုကျွန်တော် yes no အဖြေပေးမယ်ပေါ့ဗျာဘယ်နေ့မှာကျွန်တော် nationwide social accord ကိုကျွန်တော်လုံးမဲ့ပါညာဆိုတော့ဒီဇင်ဘာကျမှာပဲကျွန်တော်သတ်မှတ်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့တဘောတူညီဖို့ကြံတဲ့ဥပမာတစ်ချက်ဆိုကြပါစို့ဝန်ကြီးပြောသလိုဆိုတော့အဲ့ဒီအချက်ကဘာများဖြစ်နိုင်မလဲခင်ဗျာအဲမဟုတ်ကျွန်တော်တို့ကဟိုခေါင်းစဉ်တွေကတော့အများကြီးပေါ့ဗျာအဓိကအချက်၃ချက်ပါဗျာနံပါတ်၁အချက်ကတော့ကျွန်တော်တို့အပြစ်ခတ်ရစေးကိုလုံးမယ်နံပါတ်2ကတော့ကျွန်တော် framework ကိုလုပ်မယ်။နံပါတ်3ကတော့ framework အပေါ်မှာမူတည်မှ political dialogue လုပ်မယ်။အဲ့ဒီအချက်ကအဲ့3ချက်ကအရေးကြီးဆုံးဗျ။အဲ့ဒီအရေးကြီးဆုံး3ချက်စလုံးကအလုံးကသဘောတူလိုက်ပြီဆိုတော့တန်တဲ့အချက်တင်းတင်းလေးကြတော့ထည့်ဝင်မတွက်နဲ့တော့ဗျာ။ဒီဥစ္စာကြီးအဓိကပါပဲ။ကျွန်တော်အဲ့ဒါကိုတော့သဘောတူညီချက်ရလိုက်ပါတယ်။ဟုတ်ကဲ့။ဘုန်းကြီးတို့အနေနဲ့ရောဒီပထမအဆင့်ဖြစ်တဲ့တနင်္ဂနွေလုံးအတိုင်းတန်းနဲ့အပြစ်ခတ်ရစေးရေးဆိုတဲ့ဥစ္စာကိုဟို time frame များထားတာရှိပါသလား။ဒါမှဘယ်လောက်အတွင်းမှာပြီးဖို့ဆိုတာ။time frame မှာတော့ဗျာကျွန်တော်ဘက်ကကြည့်ရင်တော့ကျွန်တော်မြန်မြန်လုပ်ချင်တာပေါ့ဘာလို့ဆိုတော့အဲ
ဟိုဘက်တက်ဒီဘက်တက်ဆိုတော့လဲကြာဝိုင်းရင်တော့ကြပြန်ပြီးတော့တိုက်ပွဲတွေပြန်ဖြစ်မှလဲကျွန်တော်ကစိုးရင်တာပေါ့ဗျာမြန်မြန်လုပ်ချင်တာပေါ့တိုးတော်လဲပဲနှစ်ပေါင်း60ကျော်ကြာဖြစ်ခဲ့တဲ့ကိစ္စဖြစ်တာဟိုခဏနဲ့တော့တခဏနဲ့တော့ဖြည့်ရှင်းဖို့ဆိုတာတော့ဘယ်လိုမှလဲမဖြစ်နိုင်ဘူးလေအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟိုတိုင်းဖရိတ်မှာတော့ George မှာရှိပါတယ်ကျွန်တော်ဖြစ်စေချင်တာတော့ဒီဒီဇင်ဘာလအတွင်းမှာကျွန်တော်က Nation Wide စီစွာအကောက်ကိုကျွန်တော်လက်မထိုးချင်ဘူးဗျာအဲ့လိုထိုးတော့မှာပဲကျွန်တော်ကနောက်နှစ်2014ခုနှစ်ဧပြီလလောက်မှာတော့ political dialogue လုပ်ချင်တယ်အဲ့လိုလုပ်ပြီးတော့မှာအဲ့ဒီဂျာထဲမှာတော့ nation wide စီစွာကလက်မှတ်ထိုးပြီးတဲ့ခါမှာ political dialogue ဂျာထဲမှာကျန်တဲ့ကာလမှာတော့ကျွန်တော်က framework တွေ political dialogue တွေ framework ကိုကျွန်တော်ဆွံ့နှွေးကြအဲ့တော့ကျွန်တော်တို့လုပ်နိုင်တာလဲကျွန်တော်တို့အစိုးရဟာ2015ခုနှစ်ဒီပဲတာဝန်ယူရမှာအဲ့တော့ကျွန်တော်တို့လုပ်နိုင်တာ2014ခုနှစ်တစ်နှစ်လုံးရတာပါ2015ခုကြတော့လဲဗျာရုပ်ောက်ပွဲအတွက်ပြညာစင်ညာဆိုရင်ဒီဘက်ကိုစိတ်မရောက်ပါလဲကျွန်တော်စိုးရင်တယ်ဘာလို့ဆိုတော့ကျွန်တော်ကဒီ peace process လုပ်တဲ့လူဖြစ်တဲ့အတွက်ကျွန်တော်ကိစ္စကိုပဲစိတ်ဝင်စားစေချင်တာပေါ့အဲ့တော့သူတို့ကဒီဥစ္စာကိုစိတ်ဝင်စားပဲနဲ့ဟလာ election campaign တော့ရှောက်လို့နေကျွန်တော်ဘက်ကအဲဒါကိုဟိုစိုင်းထားပြရမှာပေါ့အဲ့တော့ကျွန်တော်ကဒီဥစ္စာကိုအတက်နိုင်ဆုံးအဲ political dialogue ဆိုတာတော့အချက်လက်တွေအများကြီးပါတာပေါ့ဒီမှာ 100% မပြီးတာတော့မှကျွန်တော် 70% လောက်ပြီးအောင်ကျွန်တော်အစိုးရလက်ထက်မှာလုပ်ပေးသွားချက်ဒါကိုကျွန်တော်ကကျွန်တော်စေတနာကိုပြောတာပါဒါကိုပဲကျွန်တော်စ조사တာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဝန်ကြီးပြောသလိုဝန်ကြီးတို့ဝန်ကြီးလုံးဦးဆောင်ပြီးလုပ်နေတဲ့ဒီညဉ့်ညာရဲ့ process ကြီးဟာကိုအာရုံလွှဲတော့မှဆွေးညာဆိုတော့တစ်ဖက်မှာ2014ကလည်းတကယ်တော့ညီမဆွေးရအတွက်တကယ်ကိုအလုပ်ရှုပ်တဲ့နေ့ဖြစ်မယ်ဘာလို့ဆိုတော့အာဆီယံဥက္ကဋ္ဌဖြစ်လာတဲ့အခါကျရင်အင်ရှင်ဖြစ်တဲ့အစည်းအဝေးတွေတကယ်ကဘာနဲ့ချီပြီးတော့ကဲကမ္ဘာကောင်းဆောင်နေလာကြမှာစီဝေးတွေအရှင်ဖြစ်လက်ခံကျင်းပမှာဆိုတော့အစိုးရအနေနဲ့ရောတကယ်အလုပ်ရှုပ်တဲ့ကာလဖြစ်တော့ဦးကြီးတို့အနေနဲ့ရောအဲ့ဒီ2014တဲ့မှာလည်းအစိုးရကနေပြီးတော့ညီညာရှင်တွေပဲတော့အာရုံညော့သွားစရာအကြောင်းများဖြစ်လာမလားလို့အဲ့ဒါရောကျွန်တော်ကတော့အဲ့လိုမတွက်ဘူးဗျ။အာနိုင်ငံတကာဧည့်သည်တွေလာနေတဲ့ချိန်မှာကျွန်တော် peace process ဆိုတာဖိတ်ပြီးတော့အဲသူတို့အားတွေရယူပြီးကမှကျွန်တော်လုတ်သွားမှာပေါ့ဗျာ။အဲကျွန်တော်တို့လုတ်နေတယ်ဆိုတာလည်းဘာဖြစ်ရဲ့ဒါဟိုလူကြီးတန်း60အတွက်ကျွန်တော်တို့နိုင်ငံတော်ရဲ့ပုံရိပ်အတွက်ဒါကျွန်တော်လုပ်နေတာဖြစ်တဲ့အတွက်အဲသူတို့ဒီမှာလာပြီးတော့အဲကျွန်တော်တို့လာပြီးတော့အနီးကလေးလာတယ်လို့ပဲကျွန်တော်ယူဆပါတယ်သူတို့လာလို့လည်းအနောက်ရှက်မဖြစ်ဘူးလို့ကျွန်တော်တွက်ပါတယ်ဒါကလည်းဘာပဲဖြစ်လူကြီးရဲ့တန်း60စလုံးကြိုက်တဲ့လူဖြစ်တယ်ကြိုက်တဲ့ကိစ္စဖြစ်တယ်နိုင်ငံတကာကြိုက်တဲ့ကိစ္စဖြစ်တယ်လာမယ့်ဧည့်သည်တွေလည်းကြိုက်မယ့်ကိစ္စဖြစ်မယ်အဲ့ကြိုက်တဲ့ကိစ္စဖြစ်တဲ့အတွက်သူတို့ကျွန်တော်ဝိုင်းပြီးကူပေးမယ်လို့ပဲကျွန်တော်စိတ်ထဲမှာမြင်ပါတယ်ဗျာအခုတိုင်းသားတွေဘက်ကတင်လာတာ28ဖွဲ့စည်းပုံအခြေခံဥပဒေဟိုသူတို့ကအတိရေးဆွဲဖို့ဆိုတဲ့ပုံစံမျိုးသူတို့တော်တော်လေး line တင်ပြီးပြောလာကြတယ်ဆိုတော့ဒီညဉ့်ညဉ့် process ကြီးက2008ဖွဲ့စည်းပုံကများဘလောက်ထိများထိခိုက်နိုင်မလဲဒါမှမဟုတ်လဲထိခိုက်မှုရှိမရှိဆိုတာလဲဝင်ကျွန်တော်အနေနဲ့ကတော့ဟိုမထိခိုက်နိုင်ဘူးလို့ထင်ပါတယ်ဘာလို့ဆိုတော့2008ဖွဲ့စည်းပုံထဲမှာလဲကျွန်တော်တို့လွတ်လွတ်ရတဲ့အချက်တွေအများကြီးရှိပါတယ်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးကျွန်တော်ပြောနေတာရှိတာပေါ့ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဘောင်တွင်းကနေလွတ်လွတ်ရတဲ့အချက်တွေအားလုံးကုံအောင်လုပ်ကြရအောင်အဲကုံလုံးလို့ကုံသွားပြီဆိုရင်တော့လည်းပြင်ကြရှိတာပြင်ကြရအောင်ပြင်လို့မှမရဘူးဆိုလဲအဲအများဆန္ဒရအစ်စ်ဆွဲမယ်ဆိုလဲဆွဲကြပေါ့ဗျာဒါကတော့ကျွန်တော်ပိုင်တာမဟုတ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံမှုတွေကျွန်တော်မပိုင်ဘူးလူကြီးတန်း60ရပိုင်တာတန်း60ကဆုံးဖြတ်ရင်ကျွန်တော်ဘာမှမနာခံစရာအကြောင်းမရှိပါဘူးကြောင့်မလို့ကျွန်တော်ကတော့အခုရှိတဲ့ဖွဲ့စည်းပုံအခြေခံမှုတွေမှာခွင့်ပြုထားတာတွေအများကြီးရှိတယ်ဗျအဲ့ဒါကိုကျွန်တော်စလို့အဲ့ဒါကုံသွားရင်ပြင်ကြရှိတာဆက်ပြင်မယ်เออဒီလိုကျွန်တော်ကဒီလိုပဲအပြုသဘောနဲ့ကျွန်တော်စဉ်းစားခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီဒီအလိုများ2015ရုပ်ောက်ပွဲမှာလက်ရှိဆိုရအနံ့ရအောင်မယ်ဆိုလို့ရှိရင်ညဉ့်ညဉ့်လုပ်ငန်းစဉ်တွေမပြည့်သေးဘူးဆိုရင်တော့ဝန်ကြီးနေနဲ့ဆက်ပြီးတော့ဒီညဉ့်ညဉ့်လုပ်ငန်းစဉ်တွေဆက်ပြီးတော့နောက်အစိုးရအသည့်လက်ထက်မှာလှုပ်သွားဖို့စမ်းသပ်ရှိလားကျွန်တော်ညဉ့်ညဉ့်ရေးနဲ့ပတ်သက်ပြီးဘယ်တော့မှလက်မလျှော်ကျွန်တော်ဝါနာလည်းပါတယ်စေနာလည်းထားတယ်ဒါမှမဟုတ်ညဉ့်ညဉ့်ရေးနဲ့ပတ်သက်တော့ကျွန်တော်ဆက်လုပ်ပါမယ်ကျန်တဲ့လုပ်ငန်းတွေကတော့ကျွန်တော်လုံးဝမစဉ်းစားပါခင်ဗျโอเคเจอกันใหม่โอเคဂျာမနီနိုင်ငံမှာပီကာဆိုမာတစ်စ်နဲ့ရှကောတို့ရဲ့လက်ရာတွေအပါအဝင်အဖိုးရံလက်ရာမြောက်ပကြီးကားပေါင်း1500လောက်ကိုတိတိစိတ်သိမ်းဆီးထားသူတွေထံကနေအာဏာပိုင်တွေသိမ်းယူလိုက်ပါတယ်နှစ်ပေါင်း80လောက်ပျောက်ဆုံးနေခဲ့တဲ့လက်ရာမြောက်ဖိုးရံဒီပကြီးကားတွေကိုနာဇီတပ်ဖွဲ့ဝင်တွေကပုဂ္ဂလိကပိုင်ဖြစ်နေသိမ်းယူခဲ့ကြပြီးအရင်တုန်းကတော့ဂျူမီတာစုဝင်တွေပိုင်ဆိုင်ခဲ့ပုံရတဲ့အကြောင်းဗီဒီယိုသတင်းတော်ဇလတိကဟုတ်ပြပို့ထားတဲ့သတင်းလောက်ကိုတော့မက်ခွန်ညိုကတင်ပြပေးထားပါဗျ။ဂျာမနီနိုင်ငံမြူနစ်မြို့မှာနေထိုင်တဲ့မစ္စတာကော်နီလီယက်ဂါလစ်ဟာအဲ့ဒီပကြီကားတွေကိုသူ့ရဲ့ဖခင်မစ္စတာဟန်ဒယ်ဘရန်ဂါလစ်စီကနေပြီးတော့လက်ဆင့်ခံရခဲ့တာလို့ဆိုပါရယ်။ပ
ဖခင်ဖြစ်တဲ့မစ္စတာဂါလစ်ကနိုင်ငံသားမှာပကြီကားတွေရောင်းချဖို့နာဇီတွေကငှားရမ်းထားခဲ့သူဖြစ်ပြီးသူကအဲ့ဒီထဲကနေပြီးတော့ပကြီကားတချို့ကိုသူ့အတွက်တိတ်တဆိတ်သိမ်းဆည်းထားခဲ့တာဖြစ်တဲ့အကြောင်းဂျာမနီနိုင်ငံရဲ့နာမည်ကျော် Focus Magazine မှာဖော်ပြထားပါတယ်ဘာရီယန်ပြည်နယ်ရဲ့တရားလိုရှိနေတွေကနာဇီတွေတင်းယူခဲ့တဲ့ပကြီကားတွေကိုစစ်ဆေးရမှာကျွမ်းကျင်သူတွေကိုလည်းပြည်နယ်အစိုးရကထောက်ပံ့အကူအညီပေးသွားမှာဖြစ်တဲ့အကြောင်းဂျာမန်အစိုးရပြောရေးဆိုခွင့်ရှိသူကတင်းင်းလာနေမှာသတင်းတောက်တွေကိုပြောခဲ့ပါတယ်။သူကတော့ Focus Magazine ရဲ့ရေးသားချက်ကိုညှင်းချက်မထုတ်သလိုအတည်ပြုချက်လည်းမပေးခဲ့ပါဘူး။ဒါကြောင့်လည်းကျွမ်းကျင်ပညာရှင်တွေနဲ့အကူအညီပေးဖို့စီစဉ်တာတွေသတင်းချက်လက်တွေထုတ်ပေးနေတာတွေကိုဆောင်ရွက်နေတာဖြစ်ပါတယ်။မော်ရန်ပကြီကား2000ကျော်ကိုဂျူးကုန်တယ်တွေစီကနေဂျာမန်တွေကတင်ယူခဲ့တာဖြစ်တဲ့အကြောင်းကျွမ်းကျင်သူတွေကဆိုပါတယ်။လက်ဝယ်တွေ့ရှိသူတွေကတော့သူတို့ဟာဒီပကြီကားတွေကိုအရင်လူတွေစီကနေလက်ဆင့်ကမ်းပြီးရလာခဲ့တာဖြစ်တယ်လို့အခိုင်အမာပြောဆိုခဲ့ကြပြီးတော့ဒီပကြီကားတွေကအများပြားကပျောက်ဆုံးနေစေဖြစ်ပါတယ်။ရူဒီဂါမာလိုကဂျာမန်နိုင်ငံမှာကျင်းပတဲ့ဂျူးပိုင်ပစ္စည်းများညီလာခံကကိုယ်စားလှယ်တူပါ။ Algolit sagt folgendes aus.Erstens das Ausmaß des organisierten Galit Midasuri ရဲ့အမှုကနေပြရိုက်တီကနေပကြီကားခိုးယူမှုဘလောက်တောင်များသလဲဆိုတာကိုပြနေပါတယ်။ဒါတွေမကောက်ဒီ Mr. Galit ရောင်းလိုက်တဲ့ပကြီကားတွေဟာဘယ်ကလာသလဲဆိုတဲ့ဇင်းမြစ်ကိုသူ့တည်နာပြုဆက်စီတယ်ဆိုတာလည်းမရှိတဲ့အတွက်ပကြီကားဝယ်ရောင်းလောကမှာပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ပွင့်လင်းမြင်သာမှုဘိုင်းမှာအားနည်းနေတယ်ဆိုတာကိုလည်းတွေ့ရပါတယ်။အခုပဲကြည့်ပါဦး။ဒီပကြီကားတွေကိုတွေ့ရှိသိသိခဲ့တာက2017ခုနှစ်ထဲကဖြစ်ပြီးတော့အခုမှလူလူကိုသိပေးတယ်မဟုတ်လားဗျာ။2010ခုနှစ်တုန်းကဆွစ်ဇာလန်နဲ့မြူးနစ်ကြားကယထာပေါ်မှာအသက်80အရွယ်မစ္စတာဂါလစ်ကိုအမေရိကန်ဒေါ်လာ12,000နဲ့ညီမျှတဲ့ယူရိုငွေတွေနဲ့အတူအကောက်ခွန်ရရှိတွေကစစ်ဆေးတွေ့ရှိခဲ့တာပါ။သူကဆွစ်ဇာလန်ပကြီပြကန်းတစ်ခုမှာပကြီကားတွေရောင်းချပြီးတော့ဒီငွေတွေကိုတည်ပြီးတော့ပြန်လာခဲ့တာဖြစ်တယ်လို့အကောက်ခွန်ရရှိတွေကပြောပါတယ်။မစ္စတာဂါလစ်ရဲ့တိုက်ခန်းထဲမှာတွေ့ရတဲ့ပကြီကားတွေတန်ဖိုးဟာအမေရိကန်ဒေါ်လာသန်း1,000ဘိုးလောက်ရှိမယ်လို့ခန့်မှန်းရပါတယ်။မတီဘတ်မျိုးကနေပျောက်ဆုံးသွားခဲ့တဲ့ပကြီကားတွေကိုတခုချင်းသေးသေးချာချာစစ်ဆေးမှတ်တမ်းယူထားရမယ်လို့လဲမစ္စတာမာလူကပြောပါတယ်ရှင်မြန်မာနိုင်ငံမှာအင်ရှင်အဖြစ်လက်ခံကျင်းပမယ် SEA Game အရှေ့တောင်အာရှအားကစားပြိုင်ပွဲမှာပါဝင်ရှင်ပြိုင်မယ်ဒီမြန်မာအားကစားသမား1,100လောက်ကိုလာနေချီစကန်တင်ပြီးလေ့ကျင့်ပေးနေတဲ့အကြောင်း Gold Camp ခေါ်ဒီ Sea Game မှာမြန်မာအားကစားသမားတွေကိုလေ့ကျင့်ပေးနေတဲ့စကန်တာဝန်ခံအားကညွှန်ကြားရေးမှူးဦးကျော်ဦးက VOA ကိုပြောပါတယ်မြန်မာနိုင်ငံအနေနဲ့အားကစားသမားအကောင်းတွေကိုပေါ်ထွန်းလာမယ်လို့လည်းသူကမျှော်လင့်ထားပါတယ်ညွှန်ကြားရေးမှူးဦးကျော်ဦးကိုကိုရနိုင်ကနေပြည်တော်မှာတွေ့ဆုံမိမြန်းထားပါတယ်ရှင်မြန်မာအားကစားအဖွဲ့ကောင်းကောင်းအနေနဲ့ဒီ Gold Camp ကိုလည်းဦးဆောင်ပြီးတော့လုပ်နေတာဒီ Gold Camp ရဲ့အဓိကဒီရည်မှန်းချက်လေးကိုလည်းပြောပြပေးပါဦးကျွန်တော်ဒီ Gold Camp မှာတော့ကျွန်တော်ဒီအားသာဖွဲ့ဒီ region scan ခေါင်းဆောင်ဖြစ်တော်ယူထားပါတယ်ဒီ Gold Camp ရဲ့ရည်ချက်ကတော့ဒီပြောင်စုဝင်ကြီးရဲ့လမ်းညွှန်ချက်နဲ့ညီကျွန်တော်တို့ဒီ Gold Camp ထဲမှာအားသာသမားကောင်းတွေပေါ်ထွက်ရေးနောက်တစ်ခါကျွန်တော်နီးပြကောင်းတွေပေါ်ထွက်ရေးအောက်ကျွန်တော် danger ကောင်းတွေပေါ်ထွက်ရေးဆိုတဲ့ရည်မှန်းချက်နဲ့ပြည်ပွဲချစ်ပါရေးပြီးအထောက်အကူပြုနိုင်မဲ့ဒါကိုယူရပြီးတော့ဒီ Gold Camp ဆက်ပြီးပေါ်စီခဲ့တာဟုတ်ကဲ့ဒီ Gold Camp ကဆရာတို့ဘယ်တော့လောက်ဘယ်တည်းကစပြီးတော့လုပ်ခဲ့တာလဲခင်ဗျာကျွန်တော် Gold Camp ကိုလွန်ခဲ့တဲ့တနည်း6လလောက်တည်းကကျွန်တော်တို့လေပြိုတော်မှာရှိတဲ့ရှင်ရင်တရားအဲ့အိမ်တမှာပေါ့ရှစ်ကြပဲမှာစကန်တင်လေးချင်းခဲ့အဲ့ရန်ပြီးတဲ့ခါကျတော့ဒီဘက်ကိုရောက်တာတော့ကျွန်တော်တနည်း6လောက်ရှိသွားပါပြီဟုတ်ကဲ့ဒီ Gold Camp မှာဒီရှိနေတဲ့စုစုပေါင်းအားကစားသမားအင်အားဘယ်လောက်ရှိပါလဲကျွန်တော်တို့ဒီကစားသမားအုပ်ချုပ်သူရောနေပြရောအားကစားသမားဆိုရင်1,900 to 1,100လောက်ပေါ့ရှိပါလေတကယ်တမ်းဒီကျွန်တော်ပြန်ပွဲချစ်ပါရေးဒန်လူကြီးတွေဂျူလီတွေအုပ်ချုပ်မှုဖွဲ့ဝင်နေဆိုလို့ရှင်တော့1,800လောက်ရှိပါလေကျွန်တော်တို့အားသာဖွဲ့ရောကျွန်တော်တို့28ဖွဲ့လောက်ရှိပါလေ28ဖွဲ့စကောင်းဝင်လေ့ကျင့်လေးရှိပါတော့ဒီ Google တဲမှာကိုစကန်သွင်းလေ့ကျင့်လေးရှိပါဟုတ်ကဲ့ကြာအဲ့တော့ဒီမှာရှိတဲ့အားကစားသမားတွေအကုန်လုံးကဒီလာမယ့်စီးကိန်းမှာဝင်ပြိုင်ပါလားဒါမှမဟုတ်ဘယ်လောက်လောက်ဒီတဲကဝင်ပြိုင်ပါလဲခင်ဗျကျွန်တော်အခုလက်ရှိအနေထားမှာတော့ဒီဘိုင်နံပါတ်အနေထားတော့အကုန်လုံးပြထားပါတယ်ဘိုင်နင်းကြိုင်တော့ဒီချက်ကျွန်တော်တို့ 10% 50% လောက်တော့ရောက်နိုင်ပါတယ်ဒီ Gold Camp အတွက်ကိုဆရာတို့လူတွေဒီရွေးတော်ရောဘယ်လိုပုံစံမျိုးနဲ့ဘယ်လိုစံနှုန်းတွေထားပြီးတော့ရွေးခဲ့တာလဲရွေးချယ်ရေးပိုင်းမှာတော့ကျွန်တော်တို့ကနှစ်ပိုင်းရှိပါတယ်ပထမတစ်ပိုင်းကတော့
ဒီတကယ်အစ်တန်းမီမြမလွေစဉ်အာဇာသမားတွေဖွဲ့ချုပ်တယ်မှာရှိရဖွဲ့ချုပ်လွေစဉ်အာဇာသမားတွေဒါတော့ရခိုင်နှစ်တရာရောအခုနှစ်တရာမှာရောဆိုဖွဲ့ချုပ်ကနေပူးစီးပြီးတော့ဒါဒီဖွဲ့ချုပ်မှာစကန်ဒယ်လေးကျင်တဲ့အာဇာသမားတွေအဲအာဇာသမားတွေကိုကျွန်တော်တို့တစ်ဖက်ရွေးပါတယ်နောက်တစ်ခါကျတော့ဒီဒီဘက်နဲ့ထက်မှာပဲစီတုံးချန်ပီယံချဲလန်ကပ်တရားနေပြီးတော့ပြည်တိုင်းဒေသကြီးဒီဒီက
အဲ့ဒါကအခုစဉ်းစားကြည့်တဲ့ဒီတက်မရောဒီဖတ်ဆာဗီရှင်မှာကစားနေတဲ့အားစားသမားတွေနောက်တော့ကပြည်သူရဲမှာရှိအားစားသမားတွေထောက်900ရောက်ရှိပါတယ်အဲ့ဒီ900ရောက်ထဲကနေပြီးတော့ကျွန်တော်ရုံးဝင်ပြီးတော့ပြည်တော်စုဖလားဆိုပြီးတော့ကျွန်တော်တို့ကဒီမှာချက်မှာအဲ့ပြည်တော်စုဖလားနေရတာလေလူတွေကိုနောက်ဆုံးစကားတင်ဆက်ပနာမလေးဝီဆိုပြီးရွေးချယ်ပြီးစကန်ဒယ်လေးချက်နေချက်ဖြစ်ပါတယ်အဲ့တော့ဒီက
ပါကျွန်တော်တို့ဒီအားသာသမားတွေအတွက်ကိုပေါ့လေဒီ international exposure ရရှိရေးအတွက်ကိုဒီတရုတ်နိုင်ငံတို့ဂျပန်နိုင်ငံတို့ကိုရီးယားနိုင်ငံတို့နောက်တော့တူရကီတို့ဆက်ရှိတဲ့နိုင်ငံတကာမှာသူဆန်နှုံးကောင်းတဲ့မမညပြည့်ဆိုရင်ကိုရီးယားပေါ့မဂျူရိုဆိုရင်ဂျပန်ပေါ့ that for example ကျွန်တော်အဲ့လိုမျိုးအာဇာနည်ပေါ့နပန်းဆိုတူရကီပေါ့အဲ့လိုအာဇာနည်တွေလိုက် joint training တွေကျွန်တော်တို့လေ့ကျင့်တယ်လက်ရှိသွားနေရလည်းရှိတယ်သွားပြီးပြန်လာချင်းအာဇာနည်တိုင်းလို့လို့ဥမာအပြည့်ပြောလို့ရှင်ပိုက်ကျော်ချင်းလို့ချင်းလို့တော့ကလွဲကျန်တဲ့အာဇာနည်တွေကနိုင်ငံတကာမှာသွားပြီးတော့ပြန်ဖို့ဝင်ရောက်ရှင်ပြန်ချင်းပိုက်ကျော်ချင်းဆိုလို့သွားရောက်ရှင်ပြန်ပါတယ်ကျန်တဲ့ joint training လို့ချင်းတွေကိုကျွန်တော်တို့လုပ်ပါတယ်ဒါတော့ international exposure ရရှိဖို့တွေ့ရရရှိဖို့တဲ့ကျွန်တော်တို့လုပ်ချင်းဖြစ်ပါတယ်အဲ့ဒီအပြင်ဒီမှာလည်းပဲစီဂိမ်းပရီတက်စ်မတ်ဆိုပြီးတော့ကျွန်တော်အာဇာနည်အားလုံးကိုကျွန်တော်တို့ပြန်ပွဲချစ်ပိုင်းနဲ့အောင်နိုင်အတွက်ရည်ရွယ်ပြီးတော့တက်စ်မတ်တွေအာဇာနည်33မီလီယံကိုကျွန်တော်တို့အစီအစဉ်ဆောင်ရွက်လေ့ရှိပါဟုတ်ကဲ့ဆရာအဲ့တော့ဒီအာဇာသမားတွေအတွက်နောက်တစ်ခုအရေးကြီးတာကတော့ဒီအဟာရပိုင်းပေါ့နော်အဲ့ဒီအတွက်ကိုရောဆရာတို့ဘက်ကဘယ်လိုမျိုးဒီပံ့ပိုးမှုတွေလုပ်ပေးနေလဲဆိုတာသိပြရစီဒါကတော့ကျွန်တော်ဒီ nutrition နဲ့ပတ်သက်လို့ကျွန်တော်တို့ဒီအဲကျမရဲ့ဝန်ကြီးဌာနနဲ့ရောကျွန်တော်တို့အားသာဝန်ကြီးဌာနမှာရှိတဲ့စစ်ဘက်ဌာနကွဲနေပြီးတော့အဲဒီ nutrition နဲ့ပညာရှင်တွေခေါ်ပြီးတော့စားတောက်များကိုတွက်ချက်ပြီးတော့မီနူးနဲ့ကြိုးမွေးနေပါတယ်အဲ့ဒါကိုလည်းပဲကျွန်တော်တို့ဒီတနေ့ကိုဒီအသားနှမျိုးဒီအသီးရွယ်ဟင်းရည်တို့ဆရာမြန်မာစားတာနောက်တစ်ခါတော့ကျွန်တော်တို့အရင်ဟင်း3လေးမျိုးဒါမျိုးနဲ့ full face နဲ့ကျွန်တော်တို့ဇာသမားလူကြိုးမွေးဆောင်ရွက်လေ့ရှိပါတယ်ဟောကျွန်တော်တို့ breakfast ကျွေးရ buffet ပါပဲ lunch buffet ကျွေးရ dinner buffet ကျွေးရအဲ့ဒီနေ့နဲ့ညအင်အားဖြင့်အစားအစာများကိုလည်းကျွန်တော်ကြည့်ရတဲ့တရက်မှ5ချိန်ကျွန်တော်ကြိုးမွေးလေ့ရှိပါဟုတ်ကဲ့ဒီစီးကိန်းအောင်နိုင်ရေးအတွက်ရောဆရာတို့ဒီကိုပံပိုးကူညီမှုတွေဘယ်လိုမျိုးရှိပါလဲအဲ့ဒါလေးရှင်းပြအဲ့ဒီစီကင်းအောင်မြင်မှုနဲ့ပတ်သက်လို့တော့ကျွန်တော်တို့ဒီအားသာသမားတွေပေါ့ဒီသူ grade ပေါ့ ABC ကျွန်တော်တို့ grade တွေခွဲထားတယ်မ A grade ဆိုရင်ကျွန်တော်ကတသိန်းB grade ဆိုရင်7000 C grade ဆို5000စသဖြင့်ဒါမျိုးအားသာသမားတွေပံ့ပိုးထားပါတယ်အဲ့ဒီပြင်၄ဆင့်နဲ့ပတ်ဆင့်လဆင့်လက်ရစ်ပြိုင်ပွဲများ record ယူတဲ့အပိုင်းတွေမှာစီကိဆိုင်ရင်ချိုးမယ်ဆွေစည်းရတယ်နဲ့ဆိုင်ရင်ရရင်5000လို့3000လို့တည်ကြချင်းမြန်ပါဒီကစားသမားတွေအနေနဲ့ရောဒီပွဲအတွက်အသင့်ဖြစ်နေပြီလို့ပြောလို့ရမလားအဲကျွန်တော်တို့ဒီလက်ရှိအခြေအနေမှာတော့အစစ်နဲ့ပြောရင် 75-80% တော့ဆင့်နေဖြစ်နေပါလိမ့်ဒီအားသာနီအားလုံးလို့လို့ကျွန်တော်မြေမရွာချင်းလုံးတို့ပိုက်ကျော်ချင်းလုံးနဲ့လွင်ကျန်တဲ့အားသာနီတော်တော်များများ30နီးပါးလားဟာကျွန်တော်နိုင်ငံတကာမှာတကယ့်နာမည်ကြီးတဲ့ကမ္ဘာနာမည်ကြီးတဲ့နိုင်ငံ international coach တွေနဲ့မြန်မာ coach တွေပူးပေါင်းပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်ဒါကြောင့်မလို့လက်ရှိအခြေအနေမှာတော့ 80% လောက်ကျွန်တော်တို့ကအဆင့်နဲ့ဖြစ်နေပါဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီ go get နေတဲ့အထူးအကျေးဇူးတင်ရှိပါဟုတ်ကဲ့ပါ VOA TV သတင်းတော်အစီအစဉ်လေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီစီစဉ်ကတော့နောက်နေ့မနေ့စီစဉ်သိမပြောင်းရင်အချိန်ချင်းထပ်မံထုတ်လွှင့်ပေးနေတာပါရှင်လန်းချမ်းမြေ့ကြပါသေးရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ